Hello မင်္ဂလာပါရှင်နော်အေးပဲဖြစ်ပါတယ်ဒီနေ့နော်အေး confidence နဲ့ပတ်သက်ပြီးတော့ပြောပြသွားမှာပဲဖြစ်ပါရှင်ကိုကနေရာတကာမှာ confidence ရှိချင်လို့မရပါဘူး confidence ကလည်းအမျိုးရှိတယ်ပေါ့နော်ဒီနေ့ဘယ်လိုကြုံခဲ့ရလဲဆိုတော့လေဒီနေ့နော်အေးကိုပေါ့နော် English Friday နဲ့ပတ်သက်ပြီးတော့ English နဲ့ပတ်သက်ပြီးတော့ကို speaking confidence ရှိချင်တယ်ပေါ့နော် confidence ရှိချင်တယ်ဒါပေမဲ့ confidence ရှိချင်ဥမာကို confidence ရှိလာဖို့တော့ဒီနေ့English စာတစ်လုံးတော့လေ့မလာခဲ့ဘူးEnglish တစ်နေ့စာတစ်လုံးတော့လေ့မလာခဲ့ဘူးဆိုတော့ confidence ဘယ်လိုတက်လာမှာလဲ confidence ဆိုတာကိုကလုံနေနဲ့တက်လာတဲ့အရာပေါ့နော်ကိုကဘာမှမလုပ်ရေးဘာမှမရဘူးလူတစ်ယောက်နဲ့တစ်ယောက် confidence အမျိုးရှိတယ် English speaking လူကြားသူကြားထဲမှာ public စကားပြောတဲ့အခါကိုရဲ့ရုပ်ရည်နဲ့ပတ်သက်ပြီးတော့ confidence ရှိတာတချို့ကြတယ်ကိုရဲ့ရုပ်ရည်နဲ့ပတ်သက်ပြီးတော့ confidence မရှိဘူးပေါ့နော်ပြီးတော့ကိုက confidence လုပ်ရင်းနဲ့ကိုကပြောတတ်သွားရဲသွားရဲဆိုနောက်ဆိုပုံမှန်ဖြစ်သွားတယ်ဒါကတော့တကယ်ခဏပဲဖြစ်လာအရင်ဆုံး confidence ရှိအောင်ဘယ်လိုလုပ်မလဲ confidence ရှိအောင်ဘယ်လိုလုပ်မလဲဆိုတော့ကိုကပြင်နေရမှာ confidence ရှိချင်လေကိုအရေးတွေးရမယ် confidence ကိုကပြင်နေရမှာရှိချင်ရလဲကိုကအင်္ဂလိပ်စကားပြော confidence ရှိချင်တာလားကိုရဲ့ရုပ်ရည်နဲ့ပတ်သက်ပြီးတော့ confidence ရှိချင်တာလားကိုက public စကားပြော confidence ရှိချင်တာလားအရင်ဆုံးကိုတွေးရမယ်ကို confidence ရှိချင်တဲ့နေရာအားစိုက်ထုတ်ပြီးတော့တင်းတင်းလေးပဲလုပ်ကြည့် confidence တက်လာလိမ့်မယ်နော်ဆိုရင်တော့ဆို keyboard Friday keyboard ပေါ်တော့နေတဲ့ practice ကိုမလုပ်တတ်ဘူးခုကြရင်နော်ဆိုအခု CPN ဆို130နဲ့အဲ့လောက်ထိနှိပ်တက်သွားပြီစာလုံးတွေဆိုအများကြီးကွာမင်းလာပြီအရင်တော့ဆိုတစ်လုံးမှနှိပ်မတက်ဘူးအခုဆိုအများကြီးနှိပ်တက်သွားပြီကိုနေရာတကာမှာ confidence ရှိချင်လို့မရဘူး confidence ဆိုတာအမျိုးနေရာတကာမှာ confidence ရှိချင်တယ်ဆိုတော့အကုန်လုံးစူးစမ်းမှဖြစ်မယ်ကိုကအဲ့လောက်ထိစူးစမ်းနိုင်လား confidence မျိုးကိုက public စကားပြောတယ်မှာလည်း confidence ရှိချင်တယ်ဟိုနေရာမှာလည်း confidence ရှိချင်တယ်ဒီနေရာမှာလည်း confidence ရှိချင်တယ်မရဘူးရှင့်အကုန်လုံး confidence ရှိချင်တယ်ဆိုတော့အကုန်လုံးလုံးဝဖြစ်မယ်အကုန်လုံးကိုကလောက်နိုင်လားကိုတွေးဥပမာတချို့လူတွေကြားရလဲကိုရုံနဲ့ပတ်သက်ပြီးတော့ confidence မရှိဘူးဒါပေမဲ့ကိုကသူကအေးလေးစကားပြောတတ်တယ်ရုပ်ရည်နဲ့ပတ်သက်ပြီးတော့ confidence မရှိတော့သူကမပြောနိုင်ဘူးဒါကြောင့် confidence ဆိုတာအမျိုးရှိတဲ့အကြောင်းဒီနေ့သင်ယူလိုက်ရတယ်အရင်တော့ဆို confidence ဆိုတာ ਨੇ တခုတည်းပဲကွက်မြည်လိုက်တယ်ကွာ confidence ဆိုတာဒီလိုပဲ confidence ဆိုတာဒီလိုပဲ confidence ဆိုတာဒီလိုပဲပေါ့နော်ကိုကဒီလိုပဲကွက်မြည်လိုက်တယ်အမှန်တော့ confidence ဆိုတာအမျိုးရှိပါလားဆိုတော့ဒီနေ့ကျမှကိုကစဉ်းစားမိသွားပြီပေါ့နော်အဲ့ဒါလောက်ရင်းနဲ့ကိုကအတွေးလေးတစ်ခုပေါ်လာလို့ပေါ့နော် share လုပ်ပေးတာဖြစ်ပါတယ်ရှင်တစုံတရာတွေးစရာရမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ရှင်